ကချင်ပြည်နယ်မုံညင်းခရိုင်ဖားကန်မြို့နယ်ဖားကန်လုံကင်းရတနာနယ်မြေဧရိယာအတွင်းမှာပထမအကြိမ်လက်လုတ်လက်စားကြောင်မြတ်တူဖော်ရေးလုတ်ွက်ချပေးတော့ကကျန်တဲ့လုတ်ွက်တွေကိုဒုတိယအကြိမ်ပြန်လည်ပြီးတော့ချထားပေးတဲ့အခါမှာရှောက်ထားသူကနဲနေတယ်လို့ပြည်နယ်တယံစာတဝန်ကြီးဦးတာရှိလာဆိုင်ကပြောပါတယ်အသေးစားလက်လုတ်လက်စားကြောင်လုတ်ွက်တွေကကြောင်စိမ့်ထွက်ရှိမှုနေပါတဲ့အတွက်ကြောင့်ရတနာနယ
Nanibima, Padama Ajay, Pit Mashla, San Bainunga, Lalo Lassa, Jamirina, Loga Bow, Toyakonasan and Chagwago, A Big Tender, San Innet, Loga and Quin Chata, Pigirale Pipari, Lalo Lassa, Chata, Pibu Dre, Augusta, Nasan and Lee and Iganisatim, Yo, Shalari Koyu Pagamune, Loga DJ Innet, Shalwa Sisi, Comedy Tangani, Bio, Tiavarisha.